မြန်မာမောင်ဟင်းကားနဲ့တမိုင်းအားလုံးပဲမင်္ဂလာပါရှင်။ထောမက်ကစင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့မြန်မာမောင်ဟင်းကားဖြစ်ပေါ်လာပုံတမိုင်းကြောင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာရိုးရာအစားအစာတစ်မျိုးဖြစ်တဲ့မောင်ဟင်းကားအချင်းမပြုတ်လို့တဲ့ဆန်ခေါဆွဲဖက်မုံဖက်လေးနဲ့ငါးနဲ့အဓိကချက်လို့တဲ့ဟင်းကားရည်ဝေကိုအတူတွဲဖက်စားသုံးရတဲ့သရေစာတစ်မျိုးဖြစ်ပါတယ်။မောင်ဟင်းကားကိုမြန်မာပြည်ရဲ့နိုင်ငံစားပွဲဖြစ်တချို့ကသတ်မှတ်ယူဆထားကြပါတယ်။မြန်မာနိုင်ငံတဝန်းရှိမြို့ရွာတိုင်းမှာမောင်ဟင်းကားရောင်းချပြီးတော့မနေ့စာမှနေ့လယ်နေ့ကင်းအစာပြေအပြင်ညလယ်စာဖြစ်ပါနှစ်ချိုက်စွာနဲ့စားသုံးလို့ရှိကြပါတယ်။ဒါပြင်မောင်ဟင်းကားဟာအာဟာရအားဖြင့်ပရိုတင်း၊ကာဘိုဟိုက်ဒရိုက်နဲ့ဓာတ်စားတွေပါဝင်ပြီးတော့ချက်ပုံချက်နည်းရိုးရှင်းလွယ်ကူတဲ့အပြင်သရိပ်ပါသက်သာတာကြောင့်မြန်မာတိုင်းလူလူရဲ့နှစ်သက်တဲ့အစားအစာလည်းဖြစ်ပါတယ်။ဒါဆိုမောင်ဟင်းကားဖြစ်ပေါ်လာပုံတမိုင်းကြောင့်လေးကိုအနည်းငယ်ပြောပြပါရစေရှင်။ရှေးမြမတမိုင်းတစ်လျှောက်မှာမောင်ဟင်းကားနဲ့ပတ်သက်ပြီးတော့ကြောက်စာပေးစာတွေနဲ့မှတ်တမ်းတင်ခဲ့ခြင်းမရှိရကြောင်းမောင်ဟင်းကားပေါ်ပေါ်ရစာတင်နေခေတ်ကာလကိုသိရှိဖို့များစွာခက်ခဲလှပါတယ်။မောင်ဟင်းကားကိုအစောဆုံးအထောက်ထားနဲ့တွေ့ရှိရတဲ့နေရာမှာကုန်းမောင်ခေတ်စာစုဥပုံညာရဲ့လင်္ကာရီအနက်မှာတစ်ခုမှဖြစ်ပြီးတော့မောင်ဟင်းလို့သုံးနှုန်းခဲ့ကုန်းမောင်ခေတ်ဒုတိယပိုင်းမှာဗာကြီးတော်ဖရာလက်ထက်နဲ့ကုန်းမောင်ရှေးဘုံမင်းလက်ထက်မှာပေါ်ပေါက်တဲ့ကဗျာစာစုတအုပ်ဖြစ်တဲ့ဖိုးသူတော်ဦးမင်းကခေတ်ပြိုင်စာစုလူဦးမင်းစာစုတော်ဦးမင်းနဲ့မောင်ဟင်းကားအကြောင်းအပြိုင်ဆက်ဆိုရမှာမုံတီလို့သုံးနှုန်းခဲ့ကြပါတယ်။အခုအခါမှာမောင်ဟင်းကားကိုမုံတီလို့ပြောဆိုတဲ့သူကအနေငယ်သာရှိတော့တယ်။ဒီလိုဆိုရင်မုံတီဟာမောင်ဟင်းကားကိုဆိုလိုပြီးတော့ရခိုင်မုံတီကရခိုင်လူမျိုးတွေရဲ့ရှေးဦးရအစားအစာအာဘူးရှာဖို့နဲ့ရိုးရိုးရခိုင်မုံတီရခိုင်မုံတီတို့အစားရှိရာတွေကိုဆိုလိုပေမယ်။ဒီကနေ့တိုင်းတချို့ဒေသတွေမှာမောင်ဟင်းကားကိုမုံဟင်းအစားရှိတဲ့ဖြင့်ခေါ်လျက်ရှိစေဖြစ်တာကြောင့်ကုန်းမောင်ခင်မှာမောင်ဟင်းကားပေါ်ပေါပီဖြစ်တယ်လို့ယူဆကြတယ်။မောင်ဟင်းကားလို့လည်းခေါ်ဆိုကြပါတယ်။တပံပြူမြူဟောင်းနေတူဖော်ရမှာစံမုံနဲ့အချင်းပေါပြုတ်လို့တဲ့ကရိယာအများပြတူဖော်ရရှိခဲ့ရကြအောင်ထမင်းအစာထိုးစံနဲ့ပြုတ်လို့တဲ့မုံနဲ့မောင်ဟင်းကားပေါ်ပေါက်နေခဲ့နိုင်ကြောင်းကောက်ချက်ဆွဲနိုင်ပါတယ်။ဒါပြင်မောင်ဟင်းကားသမိုင်းကိုစနစ်တကျသုတေသနပြုဖို့စူးစမ်းခဲ့တဲ့ဒေါက်တာခင်မောင်နှုတ်ရဲ့အဆိုအရမောင်ဟင်းကားချန်နီယာရှေးနန်းတွင်ဟင်းချန်နီမျိုးစုံစင်းမှာရှာမတွေ့ခဲ့ရကြောင်းတမန်အရက်သားလူတွေရဲ့အစားအစာသာဖြစ်နိုင်ကြောင်းဒါကြောင့်ပဲဘသူတဦးတယောက်မှအရေးတယူမှတ်တမ်းမတင်ခဲ့ခြင်းဖြစ်နိုင်တယ်လို့ဆိုပါတယ်။ရေဝူရအသုံးပြုတဲ့ပစ္စည်းတွေကတော့မုံပန်၊ငါအဖြစ်၊ငခု၊ငကြီး၊ငကျင်၊ငတလ၊ငရှင်အဖြစ်တခြားသောငါးတွေလည်းအသုံးပြုလို့ရှိကြပါတယ်။ငါးနှမျိုးဓမ္မမဟုတ်သုံးမျိုးဆက်အသုံးပြုခြင်းကငါးတမျိုးရဲ့အသုံးပြုခြင်းထက်ပိုကောင်းတယ်လို့ဆိုကြတယ်။ငါးရှားပါတဲ့ဒေတာတွေမှာတော့ကြက်သားအမဲသားတွေကိုအသုံးပြုလို့ရှိတယ်။တချို့အရက်ဒေတာတွေမှာရေမွေကိုအသုံးပြုကြကြောင်းကြပါပါတယ်။စီ၊ငပြရည်၊စာ၊နနှင်းမုံ၊ငပြော့ဦး၊ဆန်လော်မုံ၊စက်သွန်နီ၊စက်သွန်ပြူ၊ပဲမုံ၊ကျင်း၊ငရုတ်ကောင်း၊စပက်လင်းစတဲ့အသုံးပြုတဲ့ပစ္စည်းအမျိုးအစားတွေမှာချက်လုံနီးပေါ်မှာလက်ကောင်ဒေတာအလိုက်ရရှိနိုင်မှုပေါ်မှာလက်ကောင်မူတည်ပြီးတော့ကွဲပြားလိရှိကြပါတယ်။တွဲဖက်အစားသုံးလေးရှိတဲ့ပစ္စည်းတွေကတော့အကြော်မျိုးစုံ၊ပဲကြော်၊ဘူးသီးကြော်၊ငဖဲ့ကြော်၊စက်သွန်ကြော်၊မန္တလေးပဲကြော်၊နနံပဲ၊၆သီးတမရသည်ပဲသည်ခရမ်းကျင်သည်ငရုတ်သည်အလော်မုတ်ကြက်တော်မြိတ်ကြက်ဥအိုးပဲဥပဲသွေးငတ်တလာဥအီကြကွေးတို့ပဲဖြစ်ပါတယ်ဒေတာအလိုက်မဟင်းကမြန်မာနိုင်ငံဒေတာအသေးသေးမှာချက်လုံနေတဲ့အသုံးပြုတဲ့ပစ္စည်းကွဲပြားမှုတွေကြောင့်အရသာနဲ့အပြင်အစင်လည်းအမျိုးမျိုးကွဲပြားကြပါတယ်အကြံပြင်းအပြင်တော့ရန်ကုန်နဲ့အေရရီမြဝကျွန်းပေါ်ဒေတာဟန်မဟင်းကားတွေမှာလူကြိုက်အများဆုံးဖြစ်ပါတယ်ရန်ကုန်မဟင်းကဝလမြိုင်မဟင်းကားကမဟင်းကားအစိုးရောင်မြမဟင်းကပတိမဟင်းကဘုကလေးမဟင်းကဟင်းတရမဟင်းကဖျာပုံမဟင်းကအင်းလေးမဟင်းကတောင်ငူမဟင်းကကရင်မဟင်းကရခိုင်မဟင်းကခေါ်အာပူရှာပူတဝဲမဟင်းကတပင်တိုင်းမဟင်းကတို့ဖြစ်ကြပါတယ်မဟင်းကယဉ်ကျေးမှုမဟင်းကဟာမြမလူဝဲစီအတွင်းမှာနေဆိုင်စွာအမြင့်တက်နေပြီဖြစ်တဲ့အစားအစာဖြစ်တဲ့အာလျော်စွာနေရဒေသအချင်းကမရွေးရနိုင်တဲ့အစားအစာဖြစ်ပါတယ်နာမည်ကျော်စိုင်းဒီကနာကြီးတွေတာမကလမ်းမေးပလက်ဖောင်းပေါ်ရှိဆိုင်ငယ်တွေမှာလက်ကောင်၊တိုင်းထန်၊ခေါင်းရက်ပြတ်တို့၊လက်တွန်းလှဲ၊စိုက်ကားတွေနဲ့လှဲ့လေရောင်းချသွေးထံမှာလက်ကောင်ဝယ်ယူရရှိနိုင်ပါတယ်။မြို့ကြီးတချို့ရှိကားကိတ်၊တင်မော့စိတ်၊ဘူတာယုံအစားရှိရဲ့လူစီကားဟာအရက်တွေမှာ24နာရီပတ်လုံးရောင်းချတဲ့ဆိုင်တွေရှိပါတယ်။ဒါပြင်မဟင်းကားဟာဘာသာမရေးစားသုံးနိုင်ခြင်းကြောင့်အလူမင်္ဂလာ၊စွန်ကျွေးလိုတာရီးတွေမှာအတူပါနာရီအထိမပါမဖြစ်တဲ့အစားအစာဖြစ်ပါတယ်။အခုကမှမဟင်းကားဟာမြန်မာလူမျိုးတွေတွားရောက်အလုပ်လုပ်ကြရာအခြေချရာစင်ကာပူ၊ထိုင်း၊မလေးရှား၊ဂျပန်၊ကိုရီးယား၊ဗြိတိန်၊အမေရိကန်နဲ့တခြားကမ္ဘာနိုင်ငံအများပြားကို
မြန်မာတွင်တဲ့အတူပြည်နယ်ရောက်ရှိလာခဲ့ပါတယ်။ဒါကြောင့်ဒီဝဇေကွယ်အတွက်အထူးရှိဝဲထုတ်လုပ်လာတဲ့အသင်းချက်ပြုတ်နိုင်တဲ့မဟင်္ဂါကျောက်တုပ်တွေလည်းပေါ်ပေါက်လာခဲ့ပါတယ်။မဟင်္ဂါဆိုတဲ့ဟောဟာရာကိုပြည်သူတွေအကြိုက်ဖန်စကားတစ်ခုအနေနဲ့လည်းတွင်ကျနှစ်ဆိုင်စွာအခုကာလမှာအသုံးပြုလာကြတာကိုလည်းနေ့စဉ်တွေ့မြင်လာရပါတယ်ရှင်။ပရိသတ်များရှင်အဆုံးထိကြည့်ရှုပေးခ